တနေ့ကုန်မခန့်နဲ့မိတ်ကပ်တွေကြောင့်မျက်နှာမှာအဆီပြန်ပြီးအလှပြတ်မှာကိုစိတ်နစ်စရာမလိုတော့ဘူးနော်ဒီလိုမဖြစ်အောင်လုပ်ပေးနိုင်တာလေးတစ်ခုတော့ရှိတယ်ဘယ်လာရဲ့ပေါင်နပ်ပတ်ဖလီဟာအရေးပြားမှာအဆီပြန်တော့ကို12နာရီကြာထိမ့်သိမ့်ပေးထားတယ်တနက်ခါရဲ့အိမ်မြမှုကိုခံစားရမှာဖြစ်ပြီးတနက်ခါလေးလေးနိုင်ရသလိုပဲမျက်နှာလေးကပုံပုံလေးနဲ့တနက်ခါရဲ့နှက်လေးကလည်းသေးနေအောင်တနေ့ကုန်ပဲသွားတော့အလှမပြတ်တဲ့ဘယ်လာရဲ့တနက်ခါပေါင်နပ်ပတ်